မြမဗီဒီယိုစကားတွေဖြန့်ချီရေးမှာခင်မီတက်တာစီဖို့ဒေါ်လာတသန်းကျော်တန်တဲ့ DVD 9ခွေထုတ်လုပ်ကူးယူတဲ့စက်ကိုရုပ်ရှင်အများပိုင်းကုမ္ပဏီကဝယ်ယူထားပါတယ်ဥဖြိုးဝင်တဲ့သတင်းပေးပို့ထားပါတယ်ခင်ဗျာမြမရုပ်ရှင်ဖွံ့ဖြိုးတိုးတက်မှုအများနဲ့သက်ဆိုင်သောကုမ္ပဏီကအမေရိကန်ဒေါ်လာတသန်းကျော်နဲ့ဝယ်ယူထားတာဖြစ်ပါတယ်အဲ့ဒီစက်ဟာဂျာမနီနိုင်ငံကထုတ်လုပ်တဲ့စက်ဖြစ်ပြီးကွန်တိန်နာ၈လုံးလောက်နဲ့မြန်မာပြည်ကိုမေလလောက်တွင်မှရောက်ရှိမယ်လို့ပြောပါတယ်ဟုတ်စက်ရဲ့production ကတော့ Germany ကထုတ်တဲ့စက်ပေါ့เนาะသူကဒါပေမဲ့ part ပွဲတယ်ဆိုတာကဒီ cozy ကနေပြီးတော့ raw ကနေပြီးတော့သူက set ထဲကိုသွားတာရှိတယ်เนาะအဲ့ set ထဲကိုသူက set ထဲမှာသူကအခွေလုပ်လိုက်ဟို dish ပေါ့အပြားလုပ်တယ်အဲ့အပြားကနေတော့လိုတဲ့ကုန်ပြီပါညာလုပ်ပြီးတာနဲ့သူကပဲရောက်ဆိုတော့ master လုပ်တာတက် master လုပ်တယ် master လုပ်တဲ့စက်ကိုရောက်အဲ့ master လုပ်တဲ့စက်ကတခါလိုအပ်တာကိုကူးတာပါညာသူကနောက်ချက်လို့ running ကတော့တစ်ဆက်တည်းသွားတယ်ตั้วပြီးတော့နောက်တစ်ခါကျတော့ဒီဆက်ရအပေါ်မှာရိုက်တယ် printing ပေါ့ printing machine နဲ့တတ်တတ် color separation နဲ့တတ်တတ် raw အစားဆုံးဆိုရင်ဆက်ရအရှိရပေး60ကျော်လောက်ရှိတယ်တော်ကြီးတယ်ခွန်နေနာ7လုံးတော့9လုံးတော့ပြင်ရမှာဒီလိုရောက် DVD 9ခွေတွေကိုတက်တာတဲ့ဈေးနဲ့ရောင်းချနိုင်မှာဖြစ်တဲ့အတွက်ခိုးကူးပျောက်ွယ်နိုင်ပြီးရုပ်ရှင်လောကကိုအကျိုးပြုနိုင်လိမ့်မယ်လို့လည်းပြောပါတယ်တက်တော့တက်တာဈေးနဲ့တခိုးသေးတဲ့တက်တာတဲ့ဈေးကျွန်တော်တို့ကရောင်းလို့ရပါဘူးအဲ့တော့တခိုးပြောက်သွားနိုင်တယ်လို့ကျွန်တော်ယုံကြည်တယ်။ဒါဝယ်တဲ့လူတွေကလည်းဒီပေါ်မှာတော့ပို့ပြီးတော့ဂရုစိုက်ဈေးလူကြီးခွေဝယ်မှာပဲလေ။နောက်ဆိုနောက်ပြီးဒီလောကရဲ့မြမပြမဗီဒီယိုကပျောက်မသွားဘူး။ဟုတ်ကဲ့။ဒါရုပ်ရှင်တွေဘလောက်ပဲရိုက်နေရိုက်နေတယ်လီဗီရှင်တွေဘလောက်ပဲပေါ်လာပေါ်လာအခွင့်ကြည့်တဲ့ပြည်မြမပြည်သက်ကမြမကားကိုကြိုက်တော့မယ်။နော်မြမပြည်သက်ကမြမကားကြိုက်လို့မြမရုပ်ရှင်လောကကလည်းရုပ်ရှင်ကြီးရိုက်နေမဟုတ်ဘူးဗီဒီယိုလေးတွေလည်းရိုက်နေရတယ်စာဝတ်တွေကိုရက်တွေကိုတွေ့ကြရတယ်ဆိုတော့ဒီဆက်ရောက်လာခြင်းအဖြစ်ရုပ်ရှင်လောကကြီးတစ်ခုလုံးအကျိုးကျေးဇူးရှိသလိုနော်ပညာသည်တွေအတွက်လည်းအကျိုးကျေးဇူးရှိတယ်ကြည့်တဲ့ပေးသအနေနဲ့လည်းအခွေ quality မြင့်မြင့်နဲ့ကြည့်ရမယ်ဆိုတဲ့သဘောပါမြင်နေရရရှိထားပြီးအစအဦးဆောက်လို့ရန်စီစဉ်နေတယ်လို့လည်းသိရပါတယ်အစုရှယ်ယာတွေကိုမြန်မာနိုင်ငံရုပ်ရှင်စီးရုံးနဲ့ရုပ်ရှင်လောကသားတွေကိုဦးစားပေးခေါ်ယူမယ်လို့ဆိုပါတယ်ကျွန်တော်ဖြိုးဝေသိန်းသတင်းပေးပို့ထားပါတယ်